မရှေဟောင်းမွေးနေ့တွေကိုလေလာဖော်ထုတ်တဲ့ပညာရပ်တစ်ခုဖြစ်တဲ့ရှေဟောင်းသူတင်နာပညာရပ်ထူထောင်တာ25နှစ်ပြည့်ပြီဖြစ်ပါတယ်။အဲ့ဒီရှေဟောင်းသူတင်နာပညာရပ်25နှစ်ပြည့်ငွေရုအထိမ်းအခမ်းအနားကိုဇူလိုင်လ28ရက်ကနေ29ရက်ထိရန်ကုန်တက္ကသိုလ်မှာကျင်းပသွားဖို့ရှိတယ်လို့ပေါမော့ကဒေါက်တာဆန်ရွှေကပြောပါတယ်။ဇူလိုင်လ3ရက်ကရန်ကုန်မြို့ရန်ကုန်တက္ကသိုလ်ရှေဟောင်းသူတင်နာပညာဌာနမှာရှေဟောင်းသူတင်နာပညာရပ်25နှစ်ပြည့်မြောက်တဲ့အခမ်းအနားကျင်းပဖို့အစည်းအဝေးကျင်းပပြုလုပ်ခဲ့တာပါ။တို့ဒီရှေးအောင်သူတေနာပညာဌာန25နှစ်ပြည့်ပေါ့လေအခု2019ဇူလိုင်လမှာကျွန်တော်တို့ကျင်းပမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဌာန1994မှာဇူလိုင်မှာစတင်ပြီးတော့ဖွင့်လှစ်ခဲ့ပါတယ်เนาะအဲ့တော့ဖွင့်လှစ်ခဲ့ပြီးတော့အခု2019ဆိုကျွန်တော်တို့25နှစ်ပြည့်ပြီပေါ့လေငွေရတဲ့သူပဲပေါ့ကျင်းပမှာအဲ့အတွက်ကျွန်တော်တို့ဒီအခမ်းအနားကျင်းပဖို့အတွက်ကြိုတင်ပြင်ဆင်မှုတွေကျွန်တော်တို့ပြုလုပ်နေကြပါတယ်အဲ့ဒီရှေးဟောင်းသူတေသနာပညာရဲ့ငွေရတုခန္ဓာမှာရှေးဟောင်းသူတေသနာပညာဌာနငိမ့်စားဆရာကြီးဆရာမကြီးတွေကိုကြော့တာကျောင်းသားဟောင်းမိတ်ဆုံစာပွဲကျင်းပတာတွေပြုလုပ်မဲ့အပြင်ပထမနေ့မှာစာတမ်းဖတ်ကြားတာပါပါဝင်မှာဖြစ်တယ်လို့တကုံတက်ကတော့ရှေးဟောင်းသူတေသနာပညာဌာနတွဲဖက်ပေါမော့ကဒေါက်တာတန်းတန်းသိန်းကပြောပါရစေဒီ25နှစ်ပြည့်မှာကဟိုစာတမ်းဖတ်ပွဲပါမယ်ဆရာကြီးဆရာမကြီးကိုဦးစိုးကြော့ကြမယ်ပြီးလို့ရှိရင်ကလေးတွေနဲ့အားလုံးတွဲဆုံပြီးတော့ဒင်နာလေးပါမယ်ပေါ့နော်အဲ့ဒီပွဲမှာကျမကအဲစာတမ်းဖတ်ပွဲမှာလည်းစာတမ်းဖတ်ဖို့ရာအတွဲပြင်ဆင်ထားတယ်ဖတ်မဲ့စာတမ်းအကောင်းဆုံးအနေနဲ့ကတော့ပေါ့နော်တရေခစ်တရားမျိုးဟောင်းရဲ့တကြုံမြုပ်နှံမှုစနစ်ပေါ့နော်ဆိုတော့ပြူတွေရဲ့တကြုံမြုပ်နှံမှုစနစ်အဲ့စနစ်အကြောင်းကိုဟိုဖတ်ဖို့ရာအတွဲပြင်ဆင်ထားပါတယ်ရှေးဟောင်းမြမယဉ်ကျေးမှုမွေနှစ်ပစ္စည်းတွေကိုရှာဖွေဖော်ထုတ်ထိန်းသိမ်းတာတွေလွတ်ဆောင်နိုင်ဖို့ရှေးဟောင်းသူတေသနာပညာရပ်ကို1994ခုနှစ်ဇူလိုင်လကပေါမော့ကဆရာကြီးဒေါက်တာတန်းတွန်းကကြီးမှုပြီးရန်ကုန်တက္ကသိုလ်မှာစတင်ထူထောင်ခဲ့တာဖြစ်ပါတယ်ခင်ဗျာ